chicken ya ba do mai swe mya a long ko jino lo ye nwe u family youtube channel le ga ni pyan le chu so lai ba de khmyar a long ko le mingala ba lo jino phong myat tin ma nok khwen sat ta lai ya ba de khmyar jino sa yi sia sia ji bamo tin aw i phong mong tyaok the ye so le wuthu sa au ko a pai shin ni phyin set le phat pya tin set pi twa ma be phit ba de khmyar jino ne du a song thi lai ba na sin khan sa ji ro mu ja ba au khmyar မယင်မေသည်သူမကိုကိုလွန်ကိုအားထားပါသည်အားထားသည့်အတိုင်းလည်းပဲသူမဤမွင်မြတ်သောချစ်ကိုပေးအပ်ခဲ့သည်မွင်မြတ်သောချစ်ကိုပေးအပ်ခဲ့ရသည့်တိုင်အောင်အားထားခဲ့ရသူအားမယင်မေတောင်းပန်နေသည်ဒါပေမဲ့တော့ကစစ်အမိန်အိန္ဒိယသို့တပတ်အတွင်းသူသည်သွားရမည်စစ်အမိန်စစ်ဝတ္တရားနှင့်သူသည်သွားရမည်စစ်အမိန်သည်စင်ကြယ်လဲရသောအမိန်မဟုတ်ဂျပန်တွေကိုအင်္ဂလိပ်များမြန်မာပြည်မှဆုတ်ပေးတော်မူအကြောင်းကိုလည်းပဲသူသည်ရိတ်မိနားလည်ပြီးဖြစ်သည်တို့ရာတွင်1942ခုနှစ်မိုး6လလောက်သာပဲအိန္ဒိယ၌ဆုတ်နေပြီးဂျပန်စစ်ကြောင်းပန်းသောအခါမြန်မာပြည်ကိုပြန်၍လွတ်မြောက်စေနိုင်လိမ့်မည်ဟုသူသည်အင်္ဂလိပ်စစ်ပရိယေကိုအထင်ကြီးခဲ့မိလေသည်မှားလိုက်တဲ့လက်ဖတန်နေမျိုးလွန်ဒါပေမဲ့တော့ကစစ်အမိန်သူသည်တပတ်အတွင်းအိန္ဒိယသို့သွားရမည်ကြီးပွားမှုထင်ပေါ်မှုနှင့်ဂုဏ်ရှိမှုအတွက်သူသည်စစ်အမိန်တိုင်းပဲအိန္ဒိယကိုသွားမည်လောသူတယောက်ကိုသာပဲအာကိုအာထာရာဖြစ်နေသောသူမေနှင့်သာပဲစစ်အမိန်ကိုသွေးဖဲကဆိုးတူကောင်းဘက်မြမပြီမှာပဲနေရစ်ခဲ့မည်လောသူသည်ခေတ္တညာတတ်လူကုန်ထံတယောက်ဖြစ်သည်သူသည်ဘရင်အမှုတန်းစစ်အရာရှိကြီးတဦးလည်းပဲဖြစ်ပါသည်သူသည်အိန္ဒိယမှမြန်မာပြည်သို့လွတ်မြောက်ရေးစစ်တပ်ကြီးများနှင့်ပြန်လာနိုင်သောအခါကြီးကျယ်သောယာရုကြီးနှင့်သူ့မိကလေးကိုသူသည်ထွေးပိုက်နိုင်ပေလိမ့်မည်။ဒီအတွေ့အထိပဲသူတွေးမိရသည်။ရက်ဆက်သောဖက်စစ်ဂျပန်များလက်အောက်ဝဲသူ့မိနှင့်အတူအေးအတူပူအမျှနေရစ်ခဲ့ဖို့ရာတော့သူသည်မတွေးမိခဲ့ချေ။ကိုကိုလွန်လည်းပဲအတူတူနေချင်တာပေါ့မေရဲ့။ဒါပေမဲ့ရှေ့လျှောက်ကြီးပွားမှုရဲ့ကုန်ရှိမှုရဲ့ကြည့်ပြီးစစ်အမိန်နဲ့မသွားမဖြစ်တာကလည်းတကြောင်မို့သူသည်မယင်မေအားယူရစွာချော့မော့နှစ်သိမ့်နေလေသည်ကိုကိုလွန့်ကူတာပဲအာကူအထာပြုနေရတာကိုကိုလွန်သာမရှိရင်တော့ကျမတို့ဘယ်သူကိုသွားပြီးအာကူနေရမှာလဲကိုကိုလွန်ရဲ့မယင်မေသည်သူမအာကူသောကိုကိုလွန်ကိုတောင်းပန်ရှာလေသည်ဒါတွေကိုဒီလောက်လည်းပဲတွေးပြီးတော့လဲနေလို့ပဲဖြစ်မလဲမေကိုကိုလွန်လဲအိန္ဒိယမှာမကြပါဘူးမစကားအလွန်ဆုံး6လပေါ့ကိုကိုလွန်အိန္ဒိယသွားနေတော့မေတို့နေရေးထိုင်ရေးအတွက်ဖေဖေနဲ့မေနဲ့ရောတိုင်ပင်ပြီးစီမံထားခဲ့မှာပေါ့ကွယ်နော်မေသူဒီဖြောင်းဖြနေလေသည်မယင်မေဒီသူမကိုကိုလွန်ကိုမျက်ရည်ဝိုင်းသောမျက်လုံးကြီးများဖြင့်မော်၍ကြည့်နေမိလေသည်မေသူဒီပြုံးလျက်ကြည်လင်ချမ်းမြေသောတံဖြင့်သူ့မိကိုခေါ်လေသည်ကုကုလွန်သူမ၏အတ္တမှာဒုံရင်၍မကြည်လင်လပါမယင်မေဤဘဲဘက်လက်ကလေးကိုလက်ဖတန်နင်းမျိုးလွန်သည်ညင်သာစွာဂိုင်းတွယ်ကနူးညံ့စွာဆွဲယူလိုက်သည်မယင်မေကလည်းငြိမ်နေပါသည်အင်မတန်အဖို့တန်လာသောဘရီဗင်တန်လီမိတက်မှထုတ်ယူထားသည့်စိန်ကလေးသုံးလုံးမြုပ်၍လှပခံရစွာလုတ်ကင်ထားသောလက်ထက်လက်ဆွဲဝင်းကလေးကိုလက်ဖတန်နင်းမျိုးလွင်သည်မယင်မေဤဘယ်လက်တကြွယ်တွင်ဝိ၍ပေးပြီးနောက်သူ့မေဤလက်ကလေးကိုသူသည်ညင်ညင်သာသာကလေးပဲမှုလိုက်သည်ကုကုလွန်သူမကုမျိုးလွင်ကိုကုကုလွင်ဟုခေါ်လေသည်မေသူ့အတံမှာအမလို့အမရတံဖြစ်လာသည်ကုကုလွန်ပြန်လာတဲ့တိုင်အောင်စောင့်နေရမှာပဲနော်သူမ၏အတံမှာမွတ်သိမ့်တောင်းတတံပဲဖြစ်လေသည်ကုကုလွန်ပြန်လာတော့မှပဲနော်မေလက်ထပ်ပြီးတော့ပျော်ပျော်ပါးပါးနေကြရအောင်အစိုးမရနိုင်သောအနာဂတ်ကာလအားသူဤစိတ်ကူးရဲ၌မင်းလှုပ်လိုက်လေသည်သူသည်သူ့မေကိုမော်၍ကြိလိုက်သည်မေမျက်လုံးအိမ်မှာလဲမျက်ရည်တွေကဝိုင်းလိုနော်မေကိုကူလွန်ပြန်လာတော့မှပဲလက်ထပ်ပြီးပျော်ပျော်ပါးပါးနေကြရအောင်လို့သူမသည်ခေါင်းကိုယ်သာပဲငြိမ့်၍ပြနိုင်ရှာတော့သည်
me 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 Lieutenant Mulan di Didakara Yayan da Siboji Dempien Du Migliya Baglego Say she Leshi Mumwe Bini Lido di Jan Lu Tiao Ma Yang Mumyo Ma Chaga Yue Tailan Waya Gauni di Emidambe Tadan Jala di Soda Englini Jabando I Agonzon University Ma Dembe Lado Jinyam Yane Yinji Jimya Jau Yang Mumyo I Taiju Taijam Yadwin Matensi Nando Lude Gong Along Nam Yama Say Macham Madazea Pchani Rodi Yedu Ye Bondu Bone Yang Mumyo Jima Jinin Popo Pchani Di Adan Sanganeka Adal La Bing Bing Baba Luya Diodi Alambia Payala and I Shaw Laga Lady Tuma Tinin Otto Lemaba Negale Chicha Dog Bunedi Dunya Nama Salam Mudde Yui Bimban Nebon Yadi Du was a male, new nine way, a young assembling, Gonzo, Maminyaro. Do the do by Wingo, Longwa, three tabo maya. Do a drain do, do land in do, do the Duanidi. Do the Manega Nyazago, Badani, Domja Buddha, Yenimbe, Dinding young ye gay lady. Mana eya ma tadoka, do uma drenchy, brass psycho, wogly miadi, do a chizwado, dokago, beja lady. Do the Baisangale de Yama Meshi, Temengaleve, Sani de Bien, Ejo Bet, Janejo Daigo Twali Janejo Leve, Jebangu Chosha de Bien, Jagasandu, Yiduage Levi. Do the Kare Modwadi. Do the Jagasandu, Gonjong Michel Nindo. Baskale Meshi, Baisan Leve Meshi. Do the Alambia Piala and Dine, Nuanega Shauladi. Do the Yue Jem Meshi. Kaji Lansong Leve Meshi. Dugo Yakulo Timin Sado Ka, Jumwe Dado, Lewe Ganda the Kemiale, the Yakdali Mia Meshido. Town Edwin, Yau Nedu, India do, Yedu, Bo Nedu, Dio Gido, Dwayen, Jeban Letedu, Pobian Yi, the Mamia Jau, Jayo, Dwadu Miale, Belo Pine Jaro, the Medi. Dudi, English Oyago, a bit demi lady. Pesi Jabango, Taga, Taka Jamji, Lene, and Azugo. A bejong, Yakugedu, Ninin Tayadani. Tu Nale Lady. Jebanta, Lawe and Azugo, Duro Yuendi. Deobi, Tayin Sema, Jebanga, Duro, English Rego, a witch tree, Shafwe Gabongo, Duro, Midwa Handudi. Kuya Sobi, English Lumio Miago, Jebanga, Bachala Dago Roga, Duro Mayun. Dihajang, Jebango, Takami, Nyama, Lawezu in Ago, English Do, Tonga Matega. Jebango, Yamabido, Alredigo, Nin, Peko, Lady. Dudi, so bedo, English, Nature, Suyago, a bit in Lady. Dean Yokaga, Sabangi, Lawe Suya, Pesse, Idili, Nin, Jamni Rogo, Yesa, Jibi, New Pierke Budo, English, Nature, Suya, E. Nanganjai, Warago, Dudi, Yanle, three dia, Yami, Lady. To a guy, do no ma, Austrian, Gagli, Zidi, do Bedrin, Pierre, Tedwayen, Gagli, de ma. ကိုဖုံးနိုင်ဟူသောသူနာမည်ခေါ်တန်းကိုသူသည်ကြားလိုက်ရလေသည်သူနှင့်ရှေ့တက်တဲ့ဂိုက်90ခန့်တွင်ကြွေကနေမြီးကထိုးရသွားသည်ကိုသူသည်ရက်နေရမှအကြောင်းသားပဲငေးကြည့်နေမိလေသည်ကားပေါ်မှဆင်းလာသည်ထမိန်ပြပြအင်ဂျီပြပြနေကမျက်မှန်ကိုတက်ထားသည်ဟုတ်ပါသည်မလွဲဘူးမယင်မေမယင်မေပါပဲသူစီတို့ရောက်လာသည်ကိုဖုံးနိုင် ရှင်ပဲလေသူမသည်မောဒန်နှင့်မေးသည်မသိသေးဘူးသူသည်တို့တို့ပဲပြောလိုက်သည်အော်မသိသေးဘူးတဲ့ဖြစ်မှဖြစ်ရလေကိုဖုံးနိုင်ရဲ့သူမသည်အံဩသွားသည်ကိုဖုံးနိုင်ကားထဲမှခေါ်တန်းကြားရသဖြင့်ကားထဲသို့ကိုဖုံးနိုင်ကြည့်လိုက်သည်အော်ဆွေဆွေသူသည်ရင်ကျေးစွာနှုတ်ဆက်လိုက်လေသည်ကိုဖုံးနိုင် ရှင်ကျမနဲ့အတူတူအင်္ဂုမလဲနိုင်ဘူးလားယင်မယင်မေသည်သူ့ကိုမေးသည်သူသည်ငင်းနေလေသည်ဘာမှငင်းနေရပြန်တော့လဲကိုဖုံးနိုင်ရှင်ကိုပြောစရာတစ်ခုရှိလို့ပါကျွန်တော်လိုက်လို့တော်ပါမလားမယင်မေရဲ့ကဲကဲကားပေါ်သာတက်ကိုဖုံးနိုင်ရှင်ချင်းမြောင်းမနေနဲ့တော့ကိုဖုံးနိုင်သည်ရှေ့ကန်းဝဲဒရိုင်ဘာနဲ့အတူတက်၍ထိုင်လိုက်ရလေသည်မကြာမီကားကလေးသည်အရှိန်နှင့်ပြေးလွှားနေလေသည် Gagle e now can we like balajado, may ye may ne, sweet sweet rudy, Mimi ro shirin, sagame bio.
ညင်သက်စွာငွေမောကလိုက်ပါလာတော့နိုင်ငံရေးတရဝါအားအကဲကဲကြည့်နေကြလေသည်။တရားရောဂါကစတိုင်ကောင်းကောင်းဂိုက်ကောင်းကောင်းနှင့်ကိုယ်လေးကြောင်းသားတယောက်သည်ယခုအခါဝယ်အယောင်ဝါညှို့နှွမ်းနေတော့ကစုပ်ပြမွဲတေ၍နေလေသည်။သူသည်ဤလောကမှလူယင်ကြီးလူကုန်ထံတွေကိုမြားစွာအရေးထားလာသူတယောက်မဟုတ်မှန်းသိတာလေသည်။သူကိုကြည့်ရသည်မှာဆင်းရဲသားတယောက်နေမဲ့သူသည်။ အမှန်မှလည်းသူသည်အိုမဲ့အိမ်မဲ့ပစ္စည်းမဲ့တယောက်ပဲဖြစ်လေသည်။တို့ရတွင်သူမျက်နာသည်သူ့အုံနောက်၏အလေးချိန်ကိုကြိုတင်၍ပြောနှင့်သည်။ဆွေဆွေဖြင့်မိဘသာမပြောရင်ကိုဖုန်းနိုင်မန်းတော်မှတ်မိမယ်မဟုတ်ပါဘူး။ဆွေဆွေကစ၍သူမ၏ထင်မြင်ချက်ကိုပြောလိုက်လေသည်။"အိုးဒါရင်ဘာဟုတ်သည်လဲဆွေဆွေ။ကိုဖုန်းနိုင်ကြောင့်များပြောရရင်တခါကကျမတို့ဂလုတ်မှာဘိုင်းစကုတ်သွားကြည့်တော့ကပေ
ာတွေ့ခဲ့တယ်အော်အော်ဆွေဆွေသည်အတော်ပဲအံ့ဩသွားလေသည်ကိုဖုံးနိုင်သည်သူ့အတင်ပြောနေသည်ဖြင့်နောက်သို့လှည့်ကြည့်ကသူများကလက်မှတ်လကားပေးလို့ပါဗျာနောက်ပြီးတခြားကလည်းသချင်းဆိုကန်းတွေတော်တော်ကလေးကောင်းလို့အော်အော်ရှင်တော်တော်ပိုက်ဆိုင်ကုန်ခဲ့သဘောမယင်မေသည်သူ့ကိုတရော်လိုက်လေသည်သူသည်ညင်သာစွာပြုံးလေသည်ဥအောင်မြင်ပင်စင်ရဆက်ရှင်တရားသူကြီးကြေဝါဆိုင်ဘုတ်ကလေးကားကလေးသည်ခြံကြီးတစ်ခုဤဝင်းဝဝဲရက်လိုက်သည်ကဲဆွေဆွေကြံရစ်ခဲ့တော့မယ်နော်ဆွေဆွေသည်ကားပေါ်မှဆင်းလေသည်မနေ့တော့ဆွေဆွေလာခဲ့ဦးနော်ဦး yes လာခဲ့မှာပေါ့မေကားကလေးသည်တဖြည်းဖြည်းလှိမ့်ထွက်စပြုတ်လေသည်ကိုဖုန်းနိုင် excuse me နော်ဆွေဆွေသည်မယင်မေဤဧည့်သည်အားတောင်းပန်လေသည်သူကတော့စကားပြန်မပြောပြုံးလိုက်သည်သူ့အပြုံးမှာယဉ်ကျေးမှုများနှင့်ဝေဆာနေပါသည်ကားကလေးသည်အင်အားဆောင်အဝါနှုတ်ရောင်တိုက်အိမ်ဤဆင်းဝင်အောက်ဝဲရက်သွားလေသည်မယင်မေသည်ကားပေါ်မှအရင်ဆင်းလေသည်ဆင်းလေကိုဖုန်းနိုင်သူမသည်ကိုဖုန်းနိုင်အားအမိန့်ပေးလေသည်ကိုဖုံးနိုင်သည်ကားတကားကိုဖွင့်ကားဆင်းလာသည်မောင်တော်ရေထမင်းကျဲဥပစံကိုမမကခဏလောက်တွေ့ကျင်လို့ကွယ်သူမသည်ဒရိုက်ဘာအားမှားလိုက်သေးသည်ငိမ့်နေပါနဲ့ဆရာကြီးအိမ်ထဲကိုလည်းဝင်ပါအောင်မယင်မေကရှေ့မှာသူကနောက်မှာသူသည်မယင်မေဤအချိုးအဆက်ပြေးပြေးသောကိုလုံးဤနောက်ပိုင်းကိုအမှတ်တမဲ့ကြည့်လေသည်ပွန့်ပွန့်ကား၍ဆက်ဆက်ဤနေသောတင်ပစုံကြီးမှာမမောစရာကြီးပဲဖြစ်လေသည်ဧကန်းဆောင်မှာစိတ်ငြိမ်နေသည်ထိုင်ဦးနော်ကိုဖုံးနိုင်ကျမအဝတ်လဲလိုက်ဦးမယ်မယင်မေကသူ့ကိုဧကန်းဆောင်ဝယ်အထိုင်ခိုင်းလေသည်သူသည်ဒီလိုခံ냐ထဲဝါသောဧကန်းဆောင်မှာထိုင်လဲပဲမထိုင်ခြင်းပါသူ့ကိုကလည်းပဲမှီးမှိန်နေသည်သူသည်ထိုင်ရမည်ဆိုရင်လဲအာဏာနေပါသေးသည်သူသည်ရက်ငင်းနေမိလေသည်အမှန်မှာသူကြောင်းနေသည်ထိုင်လီကိုဖုံးနိုင်ဘာများငင်းနေရပြန်လဲသူမအတန်မှာအမိတ်ဆံပါသည်သူလည်းပဲထိုင်လိုက်သည်ခဏကလေးပဲနော်ကျမအဝတ်စားလဲလိုက်ချင်လို့သူမသည်အပေါ်တတ်သို့တက်သွားလေသည်ခံရဝင်ကြွားသောဧကန်းဆောင်မှာမိမိန်သောလူတစ်ယောက်ထိုင်နေသည်သူပထမသတိထားကြည့်မိလိုက်တာကတော့ဂျပန်လူပီယာနိုကြီးပဲဖြစ်လေသည်မယင်မေမှာအင်မတန်ပီယာနိုအတိတ်ကောင်းလာသည်မမိသေးတော်သည်ကိုထင်ကြီးနှင့်မမမေတို့မင်္ဂလာဆောင်တုံးကပရိသတ်ကပွဲတောင်းသည်ဖြင့်မယင်မေကဒီယနိုသူကတယောနှင့်ဒေဇဂုံတခြင်းကိုတွဲ၍ဖြောပြေခဲ့ရသေးသည်ပရိသတ်သည်သူတို့အတွဲကိုထိုစဉ်ကအတော်ပဲဆွဲသွားပုံရလေသည်ဒုတိယအင်မတန်ခံရသောဗီရိုအပြည့်စာအုပ်တွေဖြစ်လေသည်ဗရိုက်တန်ဒီကအိုက်ဆလိုပီရီယာမှာဝင်ကြွားနေသည်မြန်မာတိုင်း၏အိုမင်းသောအတိတ်ရာဇဝင်မဟာဗရတနှင့်ရမဂျနာတို့သည်ခံညာလာပါသည်အဖို့တန်စာကောင်းပေကောင်းများသည်ဧကန်းဆောင်၏အလှကိုကြက်တည်းဆောင်းနေကြသည်သူသည်ထိုင်ရာမှပေါ်ပါစွာထားလိုက်ကာစာအုပ်ဗီဒိုစီတို့လျှောက်သွားလေသည်ဗီဒိုသည်သော့ခတ်မထားသိဆောင်မှုကိုသူသည်မယုံကန်နိုင်ဗီဒိုကိုဖွင့်လိုက်သည်နောက်မှခြေတံကြားရသဖြင့်သူလှည့်ကြည့်လိုက်လေသည်အခိုင်းစေနှင့်တူသောအဖိုးကြီးတယောက်သူ့ကိုအထူးဆန်းသပွဲကြည့်ကာကြည့်ကာနှင့်ဘောရတ်တို့တက်သွားလေသည်သူသည်စာအုပ်တို့ကိုအသာအရာဆွဲယူလိုက်လေသည်ရိုက်ဆော်မန်ဘိုင်သောမတ်စ်ပိန်
ดูดิสาวกูอยู่ยาสวากันเดียวนี้บีรู้กูอัตลาอยากไปเลยดิตูเปลี่ยนลากเลยดิดูดิสติบอมาทายน์สาวกูพูนเลยดิยินดีบีเสียดาบีซีเมโรอีดอลลันมูจิกูเน้นเน้นยอสุดอ่ะบีดิชาพ่อเปลี่ยนยี่ดมาบักอาบีซีเมียบมาคู่กันชิบะท่าดอสาวพี่เลยดิดูดิสาวเทือนตะขาเรนนิมยุกตัวดิเอเบียมีจัดดีกูมัดดีไล กูพูดไงเช่นสาวกูขณะนี้ท่าไรเปล่าล่ะเช่นทำไมสาวกูเปลี่ยนบีบีไม่ยังไม่ดีตู่เบี้ยมาเยี่ยมย้อนหนีดีดีรู้มาเว้ตู่ไม่จีมีไรดีไม่ยังไม่ดีลาบ้าจ้าเปลี่ยนยี่ตู่กูไปขอหนีดีทำไมสาวยังไม่เฉยเลยไม่หูบาลาไม่ยังไม่ตู่ก็ไม่เลยดีจะเวรนายดีเนี่ยเนี่ยต้องนายกูเปลี่ยนหนีดีเช่นมันยังไงรู้กูพูดไงเช่นทำไมไม่สาวยังรู้ นั่นน่ะเธอโดไม่เนี่ยบ่าวดูดิไม่ยังไม่กูอ่านอ่านเต็มใจเนี่ยไม่จีนเลยดิเช่นอ่านอ่านอีกแล้วยังกูพูดไงเช่นมีนาการอ่ะเปลี่ยนหนีมาเลยตัวมาอาดามาไม่จีนเลยล่ะตัวเราก็งงงตัวเลยดิเช่นกูจะมาดูอีกเลยก็ตะขาเรตีเลยเช่นเปลือบไปพงพงเช่นมีนาการอ่ะจะมากูเปลี่ยนหนีมาเลยกูพูดไงท่าท่ากูพูดไง เช่นเช่นมันเลยว่าเนี่ยจะมาเซมิคอนเลนูดูมาดามาเอ็กเวอร์ลาโรดีดูดีวันนี้เป็นเลนเนี่ยไม่ยังไม่กูมอจีเปลี่ยนดีดูมีลงจีมีมาวันเลนเลยดีทุ่มสายอ๋อท่ากูพูดไงท่าสิงห์เลยทุ่มสายบีโรมาเว่ชอบยาเสียรู้สิ่งเดียร์อ่ะไม่ดีตั้งเอ้าชอบมอดลูตัวกูไม่ยังไม่ก็ชอบมอเนี่ยชาดีดูดีทายามาท่ากันไม่ยังไม่นั่งมาทุ่มสายกันดูไล่เขยดี ทำไมจะไว้วางไว้ขันยามอยู่ตรงนี้ยินเสียงท่านนี่เลยดีดูมันมีอะไรจะไปพิจารณาเข่งเจนเนี่ยทำไมเห็นยากูตัวมีอะไรดีดีลูกทำไมเห็นมีอะไรกูดูมีอะไรอยากได้ค่ะดูดีตรงนี้ตัวเลยดีดูเลยจะไว้ไปมาท่านเลยดีดีรู้ไหมไม่ยังไม่กูมาอยู่ดูจีเลยดีแล้วสิ่งนี้สิ่งนี้กูพูดไงไม่ยังไม่ดีงั้นสู้ยอมยากูดูทำไมประกันได้ดูเทเบลีดี ดูดิงั้นสู้ยอมเนี่ยทำไมกูมีอะไรอยากเลี้ยงเลี้ยงเต้นเต้นเพี้ยมีลงอยู่ในเลยดีแม่มาดูเลี้ยงดีทำไมเนี่ยวันนี้ดีมาตัวเด็กเลยจานเดียวเพี้ยเดี๋ยวเพี้ยจิมยองนี่ก็ทำไมเด็กลูกก็รวยรวยกูกูเนี่ยมีอยู่ไม่จานนั่งเย็นเพี้ยเลยดีที่ต้องเลี้ยงกูพูดไงดูมาก็ยี่กว่ากูเลี้ยงอยู่เบ็ดเพี้ยดูดิกระไรก็ยังเลี้ยงอยู่ก็ตัวก็มีดาวชาเลยเพี้ยดีอยู่ตัวเพี้ยเลยดี ดูการ์ดเสียดว่าดีไม่ยังไม่การ์ดตัวด้วยเสียมก่อนว่าองศาโน่กูพูดไหนจะมาสีร้านเนี่ยเว้ยเช่นโน่เช่นนี่เด็ดที่เนี่ยจะมาเป็นเอกันก็สองลีเมโน่กูพูดไหนว่าองศาโน่ดูมาดีเอกันสองตัวช่วยด้วยลีดีดูดีงั้นเนี่ยอาบัดเดียสัตว์ดาวยังดูบอกว่ากูวันนี้เปล่าเช่นนี้ไม่ดีตายาไล่เด็ดดังวิญญาณโน่คลุกคลีมีอาบัวเว้ย ดีด้วยตัวเลี้ยงเลี้ยงยี่ล้านลูกจานนี่ดีช่วงเย็นวันยาคิดได้ดีเต็มท้องนี่ดีดูดีคิดได้ยังไม่กูเลยเว้ยพี่เดินไล่ยาเด็กเพี้ยตัววัดตัววีดูดีเอ็กซ์ซองตัวทุลักเกดีวิญญาณของว่ามาไม่ยังมีเย่คิดได้ดังยัดตัวดีไม่ยังมีตู้สีตัวลาดีว่าบีลากูพูดไหนยังอยู่ตัวก็ไม่เลยดีตัวก็กังวลเว้ยยังจะก็ทันไล่เลยดี ไม่ยังไม่เลยเว้ยดูอันนี้เว้ยทันเลยดีเช่นมีเดียวก็ที่มาเวลากูพูดไหนโอ้ไม่เย่ตู้สกัดดีไม่ส่งยัดตัวดีมามาช้าช้าเวลาไม่ละกองก็มามาจิ้มว่าไม่ยังไม่เช่นมีกูเช่นจีเนียร์เราไม่หูลายกูพูดไหนดูดีอยู่ดีไม่พี่ไหนอาจารย์จะเอาดูดีเงี้ยนี่ดี ดีลูกเว้ยแต่ไหนเนี่ยเขาเลยทักไปยาราเว้ยไม่ยังมีจนเอากูเรงก็คุลูชิดลงเอ็นไอ้บัวเนี่ยเนียบีงั้นเงียบเบียบเพี้ยนี่รอไม่เลยสวนสังคมบีสายาเรขาเลยสายารอมาบ่ไม่ยังไม่ดีแต่มากูชูไล่ดีเสียเลยเอาตัวยิงเด็กเช่นจะมารู้รอสกังจังกูเว้ยยี่จ้าบุซีซินบีบีกูพูดไหนโอ้ก้องตาเป็นไม่ยังมี กูพูดไหนไม่รู้กูยิบไปไหนมาเลยคุณรอไม่รู้ว่าบุจม่า
Kurunga Kufunengu Biobiare, Skankazen, Kumulan Labiro, Siman Bigere, Dugaro, Tenigabe, Indiago, Limian et Wabi. Oh oh. Tomorrow, not a bump drama, Twajaya Mabe. Susirule, Lejalime. Oh oh. Do we go in, Ying then, Nijajin? Kufunai. Do ma eat, ya dodan. Come ya. Do them, ma, e jandy. Shingo, Chamamaniga, do ya, tea, biro, a cantinaway. Hoget. Shingo, Chamma, do ya, no, do ya, yosia little, yobia laya, o me. Yobia rabo, magin me, eh? Chamaruma, to meet the coo, a pit coo, sura gulebe, Kufunai, and tea, no. Tea, I imagine me. Edido, Kulu, sipinate, a ching yama. Ye, John Yasuin, Chimaru Tapama, Mamma Mamane, she song ye, Ago Atanayame, Ludio Luni de. Hold up, my yame. Diha John, Chima inom bubu, some jack gri be like ye. Oh, Dumianadi, New Yu, Twa lady. Do lever tea like the pian. Choose are you, Dumianago, to pian lady. Do the, my yame go, demand that the not so be shanga booty. Do a net, my yame are a jay doka mamiazi jen. Do yonji jago lever, do the jangja me ginswa lochendi. Di haja, do the my yame go shangedi. My yame di, do go, a bemia, mumia dom yeda, serena chin, chicken game man, do tivadi. Dilo tia dan in le, do shangedi. Jado, my yame di, do lo lugo, sabia la lame ye. A pipi, maybe out donna and lame ye who. ตุมั่นซะแก่ดิตะนี่ดอกะแม่ยิมิดิตุมะพะกินตะบอดตุนญีดอกุมโยลุนโลลูกองเตียวโกลิ้นอะพิเนจินแนเนตึงซวาลักขันแน่งเล่มีหุตุยงจีแก่เลยดิยะคุดอตุมั่นซะยงจีแก่ดิอะไดแลเวแม่ยิมิดิตุมะไอ้นองปิรอมิอะจองโกตุอาเปาะปะเลยดิอะมันมาดอตุวันแน่ตวาเลยดิแม่ยิมิกะแลเวอะแก่คัดไลมิวาดิกุมโยลุนโลลูเตียวโก แม่ยิมิเล็กขันไล่ตาจนวันตาบาเรแม่ยิมิเยดูกะวันตาดีหุเปียวเลยดิโดยาတွင်ตุอตันมาไทมันยื้อรอกาณีดิตุวันเดมาบาผิดณีดิโกแลแม่ยิมิตีไล่บาดิแม่ยิมิดิยงชาดิมုံไนเดมากะบยาเปียงผิดเลยดิกุพงไนโกจม่าเหม่อลิ้งเก่เดชิ่นสีรนาเนชิ่นตะบอโกจม่าตีบาเรถ้าจ่องจม่าตะตะมา ဒီကိစ္စကိုတွေးမိတိုင်းဘယ်တော့မှလဲစိတ်ကောင်းနိုင်မဲ့တော့မဟုတ်ဘူးသူမအတ္တမှာတုံးနေသည်သူကတော့မယင်မေကိုသာပဲငေးမောရွေးကြည့်နေရှာသည်ရှင်ဟာကျမကိုဆွန့်ပြနိုင်လောက်အောင်ရှင့်နိုင်ငံကြီးကိုချစ်တဲ့လူတယောက်ဖြစ်ပေမဲ့ရှင့်ပါရမီကိုဘယ်လိုဖြည့်ရပါမလဲလို့ကျမစဉ်းစားခဲ့ပါသေးတယ်ကိုဖုံးနိုင်မယင်မေတ္တမှာအကွဲ၍လာလေသည်ရှင့်ကိုကျမတနာတာတစ်ခုပဲရှိတော့တယ် จิมาชิงกูไม่ไล่ดอมเหมกุพงไนดีနိုင်ငံရေးတရားဝါဖြစ်တော်လဲသူဤကြည်ကွဲเสียဘဝကိုတော့ဝန်းနေနေလေသည်ဤလောကသည်သူအပြုံးရှင်စွာပဲဖိတ်ခေါ်ခဲ့ပါသည်သူကသာသူသည်ထိုင်နေရာမှထလိုက်သည်သူစကားတစ်ခွန်းမျှမပြောစကားပြောဖို့ရာသူမေ့သွားဟန်တူသည်သူသည်သူ့ကိုငေးမောကြည့်နေရှာတော့မယင်မေကိုကြောခိုင်းလိုက်လေသည်သူပြုံးတော်သည်မချိုးပြုံးမဟုတ် ကြည်ကွဲသောအပြုံးလဲမဟုတ်သူအပြုံးမှာတမျိုးပဲဖြစ်သည်အမှန်မှာသူသည်သူအားလောင်တယောနေသောလောကရန်အားမခန့်ပြုံးပြုံးလိုက်ခြင်းသာဖြစ်သည်သူသည်ယောက်ျားကောင်းတို့၏ပြုံးခြင်းကိုပြုံးနိုင်ပါပေသည်သူသည်လွမ်းဆွေး၍မနေလိုတလန်းချင်းလေကံစွာသူသည်အေကန်းဆောင်မှထွက်၍လာသည်မယင်မေသည်ထိုင်နေရာမှအမှတ်တမဲ့ထကသူ့နောက်မှလိုက်လာမိလေသည်သူသည် ငှက်ဆိုင်ချကလေကံစွာသွားနေသည်ဆင်းဝင်အောက်မှသူရက်လိုက်သည်နောက်သို့လှည့်၍သူကြိလိုက်ပြန်လေသည်မယင်မေတော့ကတကားဝမှာပဲရက်လို့သူကိုပဲအငေးသာကြည့်နေသည်သွားတော့မယ်မယင်မေကိုဖုံးနိုင်သွားတော့မယ်နော်သူသည်ကြပြားဆန်းဆန်းပဲနှုတ်ဆက်နေသည်မယင်မေတော့ကတကားဝမှာပဲရက်လို့သူသည်မယင်မေကိုကြောက်ခိုင်းလိုက်က တလန်းချင်းထွက်သွားပြီမယင်မေသာတယောက်ထဲရဲ့တကားဝမှာပဲရက်လို့အိုးကုဖုံးနိုင်ကုဖုံးနိုင်ဆွေပင်လေဝေမှာ
luan leji dabe, tetung tung taikan ni ye dodi. Okey, wakam ya. Saya siapa? Siapa ji bermodal orang ini? Pemang dia uteh ye sura wudu sahuliku apa yang si nebian sila fabiat dense bigger awet si barek kamya. Jono ni tu asong di layban nasin kanza bigger itu le itu miaji tengah barek kamya. Jono lu alu apa yang guma yang le asong di jawab tu kamya. Alu jama bikin jawab di jono pemiat tema kamya.